ကြောင်းရမ်းတော့မှခွဲပါဘူးဒီလိုပဲငါရင်မှာယုံကြည်ပါလေတဲ့မှာဦးမင်းလေးနဲ့ခွဲခြင်းမှာဘူးကဲပါကွာတောင်းတဲ့စုနာကနာချင်းစုံနေမိပါတယ်ဖြာရှိမှာဒါပဲမဲ့ဝဲကွာပြီးတော့မှမနေနိုင်ပါငါရဲ့တဲလေးစားစီချစ်ပြန်စီကရှိစားမင်းလေးဘွားလေးပျော်ရှင်နိုင်ပါစေဟာအဲ့ဒါငါရဲ့ကောင်းဆုံးတောင်းစုပါ